Alamin Minglawa, Chinoku DVU Ma, CY Kulodome, Tamamo online, and his business online business, Tamamo online shopping, Lo Salo Domesoin, Bessin and his Savi Loa Mesrao, Jobia in Mapibare, Gary Messia, Chinoku, Jobia Mehau, Matiusoin, Messia, CY Ma, Talibaro, Pissy and Yen Webido Ma, Shamu Loda Muru, and Malu Canning Havido Ma. Product or service Facebook page tamam ho website ga ni tsin chinaro season marketing ni bi wa yi tou mi ro number 4 phit de customer shi ho yaung ne no arai cha ti ya me okay sa khu sa la ya aw no sa me so ro chinaro okay mai sia si wa khu sa lou do me tha ba ro mai sia pc ye a yin sa we ma la da ma mo facebook page ko a yin lou ma la da ma mo a yin jo nya ma la Tamamo customer out of video, Tamaro, Tanoaro, DBC, Yano Meso, video customer, she taught in Piomala, Dami was in Lazy, she ever, not Lazy, my Bayani in Samale. So, Tano Tikan is Sabido, Sabio, Tiku, Salo, and Pari, Mames, or Tano Piamino. A hoop, product or service, she ever, the Matema, you'll make a product or service Salo Meso in Talibaro, Blue Domless Raw. You see you, a Jim Wayme. Talibar Mesia Kongsho Yang Meta Waro. PC Kongsho Nai Way Lai Men, no? Where we do customer Chaylama Chayla, customer Pinin is Zeno Ashi Melly, a PC Kuzu and customer Talibaro, Lidong Aya, Narama, Baby Nime, Mesia Chowdong Hong Way Lai Mesoe, Bayangwara Mali, no? So, product or service kind of Samesoe, eh? A local Mapibian, no? And now who are judging? Facebook page အရင် ထောင်းလားဒါမှမဟုတ် website အရင်လုပ်လားအဲ့လိုလုပ်မယ်ဆိုရင်လည်းကျွန်တော် Facebook page မှာဒီ product ဒီကျွန်တော်တို့ product နဲ့ဆိုင်တဲ့เนาะစာတွေထည့်ရမယ်ပြီးတော့ဓာတ်ပုံတွေထည့်ရမယ်ဆိုတော့ product or service ကလည်းမရှိသေးတော့ဘယ်ရဓာတ်ပုံတွေဘယ်ရစာတွေသွားထည့်မှာဆိုတော့နံပါတ်1ကစပြန်တော့လေမရပြန်ဘူးเนาะပြီးတော့ Number 3 ညာကထားလိုက်ပါနံပါတ်3စေစာမားကတ်တင်းအရင်စမယ်ဗျအဲဘယ်ဘယ်လိုစမလဲဆိုတော့ကျွန်တော်တို့လူကိုသွားပြောမယ်ကတ်တမာတယောက်ကိုကျွန်တော်အွန်လိုင်းနေဖြစ်ဖြစ်အပြင်မှာဖြစ်ဖြစ်သွားပြောမယ်ကျွန်တော်တို့ဒီခေါင်းရှော်ရေးမျက်နှာတစ်စီကျွန်တော်ရှိမှာဝယ်လို့ရပြီသွားပြောမယ်ဆိုရင်ကိုယ်ပြန်မေးမှာပဲလေဘာမှဝယ်ရမှာလဲဆိုကျွန်တော်တို့ကပစ္စည်းမရောက်သေးဘူးပစ္စည်းကတော့နောက်လာမှစရောက်မှာလို့
်နံပါတ်၄ကတော့ကျွန်တော် business တန်အရာအကောင်းဆုံးပဲဗျာဘာဖြစ်လို့လဲဆိုတော့ market ကို analyze လုပ်ပြီးမှ market ဈေးကွက်ထဲမှာဘာတွေရှိနေလဲဆိုတာကို analyze လုပ်ပြီးတော့မှဘယ်အားဆက်လုပ်မယ်ဆိုပြီးတော့သွားတာပေါ့เนาะ step by step ဆိုတော့နံပါတ်၄ကနေစတာအကောင်းဆုံးပဲဆိုတော့ကျွန်တော်ပထမဆုံးမိတ်ဆွေစီးပွားရေးတစ်ခုစတင်မယ်ဆိုပထမဆုံးလုပ်ရမှာဈေးကွက်ထဲမှာဘာတွေကရောင်းကောင်းနေလဲသူတို့ရဲ့ဈေးနှုန်းတွေကဘယ်လောက်လောက်ရှိလဲပြိုင်ဘက်တွေကရောဘယ်ဈေးနှုန်းတွေနဲ့ရောင်းနေလဲပြိုင်ဘက်တွေတာအောင်ကိုဘယ်လိုရောင်းရမလဲဆိုပြီးတော့နံပါတ်၄ကနေမိတ်ဆွေကစရမှာဖြစ်တယ်ဆိုတော့ဒီနံပါတ်လေးကိုပြီးစမှတ်ထားပါတော့အဲ့ဒါကိုကျွန်တော်တို့market segmentation လို့လည်းပြောလို့ရတယ်customer awareness လို့လည်းပြောလို့ရတယ်ဆိုတော့ကျွန်တော်တို့ main sales CRM တစ်ခုစတင်တော့မယ်ဆိုရင်အရင်ဆုံး market ထဲမှာဘာပစ္စည်းရောင်းကောင်းနေလဲခဲလို့ငါဒီပစ္စည်းကိုရောင်းမင်းငါတို့ပြိုင်ဘက်တွေကဘယ်သူတွေဖြစ်မလဲသူတို့ထက်တာအောင်ငါတို့ဘယ်လိုရောင်းမလဲစတွေကိုအရင်လေ့လာပါပြီးတော့မှကျွန်တော်တို့တခြားအဆင့်တွေဖြစ်တဲ့ Facebook page လောက်တာတို့ပစ္စည်းဝယ်တာတို့ဒါမျိုးတွေလောက်ပါအဲ့လိုလောက်ပစ္စည်းဝယ်တဲ့အခါကျရင်လည်းကျွန်တော်ပြောတာအရင် testing သဘောမျိုးကျွန်တော်ပြောမယ်ဟိုအရေးအတွက်အများကြီးပြ100 200ဝယ်တာမျိုးမဟုတ်ဘဲနဲ့တစ်ခုနှစ်ခုလောက်ဝယ်ပြီးတော့ Facebook page လေးထောင်ပြီးတော့စမ်းရောင်းကြည့်တာမျိုးလောက်ပါအဲ့မှာကိုယ်နဲ့အဆင်ပြေတယ်တကယ်လည်းကိုယ်ကျွမ်းကျင်ရောင်းတတ်တယ်တကယ်လည်းရောင်းရတယ်ရည်ရှည်အတွက်ကောင်းနိုင်တယ်ဆိုမှပစ္စည်းကိုများများစားစားဝယ်ပါmarket ကသဘောကိုသိပြီး market ထဲမှာဘာတွေ demand ဖြစ်နေလဲဆိုတာကိုသိပြီးဆိုတာနဲ့ချက်ချင်းပစ္စည်းအများကြီးမဝယ်ပလိုက်ပါနဲ့ဆိုတော့မိတ်ဆွေတို့ဘောက်မှာပါ
ပထမဆုံး market ကိုလေ့လာပါပြီးရင်တခြားဟာတွေကိုလုပ်ပါအစမ်းသဘောမျိုးစလုပ်ကြည့်ပါနော်အခုဆို video လေးမှာမိတ်ဆွေနားထောင်ရတာအကျိုးရှိမယ်လို့ကျွန်တော်ထင်ပါတယ်ဒီထက်အကျိုးရှိတာတွေကိုလည်းကျွန်တော်တို့တက်နိုင်သလောက်ကျွန်တော်တင်ပေးပါမယ်အဲကျွန်တော်တို့ရဲ့ YouTube channel ကို Facebook page တို့ကို like and subscribe လုပ်ပေးကြပါနော်ပြီးတော့အထူးပြောချင်တာကျွန်တော်တို့ရှိမှာအကြံပေး service ရှိပါတယ်အခမဲ့အကြံပေးရဲ့ service ပါမိတ်ဆွေကစီးပွားရေးလို့အခက်အခဲဖြစ်နေတာမျိုးဒါမှမဟုတ်စီးပွားရေးလုံနေတော့မှဈေးမယောင်းတာမျိုးဖြစ်တယ်ဆိုရင်ကျွန်တော်တို့ရှိကိုဆက်သွယ်ပြီးတော့လာမေးပါကျွန်တော်တို့အခမဲ့အကြံဉာဏ်ပေးပါမယ်ပြီးတော့လိုအပ်တာတွေကိုလည်းကျွန်တော်တို့ဘက်ကတနင်္လာလောက်လုပ်ပေးပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်